ဒီဒီမူပြရာကျန်းကိုဘောနော်ကျွန်တော်ဖတ်တော့ဖတ်ပြီးပြင်မယ်အခုကျွန်တော်အခြေခံအကြောင်းလေးတွေကိုနည်းနည်းအာပြန်ပြောသွားပြင်မယ်เนาะဝတ်ပြရာကျန်းဝတ်ပြရာကျန်းစတဲ့အခါမှာသူကဖျားအရှိကိုလာတဲ့အခါမှာသူကဘာကိုယူလာရမလဲပူဇော်စရာပူဇော်တက်ကကိုယူလာဖို့သူပြောရတယ်เนาะတင်တို့ဒီဤတွင်လာအမျိုးသားတို့ကိုဆင့်ဆူရမည်မှာတင်တို့တွင်တစုံတယောက်တော်သူဒီသာရဖျားအားပူဇော်တက်ကပြုလို့ရင်တော်ဒိဋ္ဌံဒီဟုတော့နွားတို့စိတ်ကိုဆောင်ခဲ့ရစေရမည်ဖျားရှိလာတဲ့အခါမှာဖျားကိုပူဇော်တက်ကပူဇော်တက်က offering လက်ဆောင်ပေါ့နော်ဘုရားသခင်ရှိလာတဲ့ခံမှာလူပွဲဝတ္ထုကောဘံ gift အဲ့လိုပြောတာပေါ့နော်အဲ့ဒါကိုယူလာပါတဲ့ဒါဆိုရင်ဣတိလလူတွေကဒီခန္ဓာမှာနေတဲ့ခံမှာဘုရားပေးတဲ့ကောင်းကြီးခံစားတဲ့မြေပေါ်မှာသူတို့နေတဲ့ခံမှာသူတို့အလုတ်လုတ်ရတယ်နော်သူတို့အလုတ်လုတ်ပြီးတော့ရတဲ့အရာဒီနေ့ရိတ်သိမ်းချင်းဒါအလုတ်လုတ်မှပဲသူကရိတ်သိမ်းစရာရှိမှာကိုရိတ်သိမ်းပြီးမှပဲဘုရားထံမှာချီးမွမ်းဖို့အတွက်ဘုရားထံပြန်ချစ်ကပ်လာပြီးယေရှုတင်တဲ့အကြောင်းလာပြောတဲ့အခါမှာသူကပူဇော်တက်ကလက်ဆောင်လူပွဲဝတ္ထုယူလာရတယ်လေတကယ်လို့သူကဒီနေ့ပတ်လုံးဟိုစိုက်ပြရမယ့်အချိန်မှာမစိုက်နော်ဟိုအလုပ်လုပ်ရမယ့်အချိန်မှာမလုပ်ပြင်းနေတယ်ဒါဆိုရင်သူ့အတွက်အချိန်ကုန်သွားလို့ရိတ်သိမ်းချိန်ရောက်လာရင်သူ့အတွက်ဘာမှရိတ်စရာမရှိရိတ်စရာမရှိရင်သူကဖခင်ကဒီမြေပေါ်မှာယေရှုပြုပြီးတော့သူ့ကိုထားထားပေမဲ့သူကပြင်းရည်နေတဲ့အခါမှာဒီနေ့ဖခင်နဲ့အကုန်ပြန်တွေ့ရမှာပါလေဖခင်နဲ့ပြန်တွေ့ရတဲ့အခါကျတော့အဲ့ဒီအချိန်ရောက်လာတိုင်းမှာသူ့မှာပေးစရာလူစရာယေရှုတင်စရာဘာမှမရှိဘူးဆိုရင်အဲ့ဒါဒီလူဟာတော့ဘာနဲ့တူတယ်လဲဆိုတော့မိုက်မဲတော့ပညာမဲ့တဲ့တတသူကြီး၅ယောက်လို့ပေါ့နော်အချိန်တန်အိမ်ပြန်သွားတဲ့အခါမှာသူဘာမှမပြင်ဆင်ထားတဲ့အတွက်အဲ့ဒီခါကျမှသူညစီမှာတွားချင်းငါလို့မရတော့ဘူးလေနော်အဲ့ဆိုရင်မီဒီဒီဒီဝပြကြမှာပထမဆုံးပေါ်ပြတဲ့ရစ်ကမီရှို့ရပူဇော်တက်ကမီရှို့ရပူဇော်တက်ကကလုံးလုံးဖျားကိုကြည်နှက်စေတော့အသက်ရှင်ခြင်းပူဇော်တက်ကကိုဆိုလိုခြင်းဖြစ်တယ်ပေါ့နော်ဒါဆိုရင်ပထမဆုံးဖျားကိုအပြေဝအသက်ရှင်စေတဲ့ပူဇော်တက်ကနေနဲ့အသက်ရှင်ခဲ့တဲ့သူကတော့ယေရှုခရစ်ပေါ့အဲ့ဒါယေရှုခရစ်ထဲမှာကျွန်တော်တို့ကနေ့စဉ်ဝန်ခံခြင်းစိုက်ပျိုးခြင်းမြုပ်နှံခြင်းအတ္တတာမရှိဘူးဆိုရင်ယေရှုခရစ်အားဖြင့်ဖခင်ထံပြန်သွားတဲ့အခါမှာဘာမှပေးစရာမရှိဘူးပေါ့ဘာမှပေးစရာမရှိဘူးဆိုရင်တော့ဒီကနေ့ဖခင်ကိုမကြည်နှက်စေဘူးမိရှုအပူဇော်တက်ကအတ္တအနေနဲ့ကြည်နှက်စေခြင်းအမှုမရှိဘူးဆိုရင်တော့ဖခင်ယေရှုပြုတဲ့ကာလကိုကျွန်တော်အချီးကြီးကုန်စေဒါဖြစ်တယ်လို့အဆုံးမှာလည်းပဲကျွန်တော်ဟာဖခင်ကိုမကြည်နှက်စေတဲ့အပြင်ဖခင်ကဒေါသထွက်ပြီးတော့ဆုံးမလိုက်တယ်အဲ့လိုမဟုတ်ပါဘူးအစကတည်းကဖခင်ကတတိပီးပြီးသားပါပြင်ရမောင်းမိုက်ပေါ့နော်အဲ့ဒါကိုကျွန်တော်နားလေရတယ်အကြောင်းမလို့ဓမ္မသစ်မှာလည်းပဲသူကမပြင်းကြီးဘူးတမန်တော်ပေါလုကိုယ်တိုင်သူကတခြားသောတမန်တော်အပေါင်းထက်ပိုကြိုးစားတယ်ကောင်းသောတိုက်တန်ခြင်းကိုသူပြုတယ်နော်နောက်ဘက်တော့ ਨੇ ပတ်တဲ့သူအားလုံးခံရပြီးတော့ရက်တည်တယ်အဲ့လိုမျိုးစူးစမ်းခြင်းတွေလှုပ်ဆောင်ခြင်းတွေရှိတယ်ဒီနော်အကြောင်းမလို့တမန်တော်တွေကိုယ်တိုင်အသက်တာထဲမှာဘယ်သူမှအချီးနှီးသက်ရှင်ခဲ့တာမျိုးမရှိဘူးဒါကတနည်းအားဖြင့်ပါလဲဆိုတော့ဟိုဆူရခြင်းလို့အသက်ရှင်တာမဟုတ်ဘဲနဲ့ယေရှုတင်တဲ့ရစ်ဒီနော်မိရှိုးရပူဇော်တက်ကဆိုတာကဘုရားကိုလုံလုံကြည်နှက်စီတာဘာလို့ဖခင်ကိုကြည်နှက်စီတယ်ဆိုဖခင်ကယေရှုပြုပြီးတော့ဒီထဲကိုခေါ်လာတာ哦နော်ဖခင်ကကျွန်ဘောကနေခေါ်ထုတ်ပြီးတော့မှဒီကောင်းသောမြေခန္ဓာပြီခရစ်တော်တဲ့ကိုခေါ်သွင်းလာတဲ့အခါကျတော့ဖခင်ယေရှုပြုတဲ့အရာတွေပေါ်မှာကျွန်တော်စိုက်ပျိုးစားသောက်ပြီးတော့မှ
ရရှိလာတဲ့အပေါ်မှာယေရှုတင်တတ်တဲ့အသက်တာနဲ့ပူဇော်ဖို့ဖြစ်တယ်ဆိုတော့ကိုကျွန်တော်နားလည်ရတယ်เนาะတော့ဒီအခုသူအခြေခံအကြောင်းကိုပြောရင်တော့ဒီဝုတ်ပြူရဂျန်စတာနဲ့သူကသူကဘာကိုခရစ်တော်ဟာပူဇော်တက်ကပူဇော်တက်ကဖြစ်တယ်ဆိုတော့အကြောင်းတိတ်မပြောဘယ်လိုပူဇော်ရမလဲဆိုတဲ့အကြောင်းအဓိကပြောတယ်နော်ခရစ်တော်ဟာပူဇော်တက်ကဖြစ်တယ်ဆိုတဲ့အရာကိုအဓိကအကျယ်ချက်ပြီးမပြောဘဲနဲ့သူကဘာအကြောင်းကိုအဓိကအသေးစိတ်ပြောတယ်လဲဆိုတော့ပူဇော်တက်ကဟာခရစ်တော်ဖြစ်တယ်ဆိုတဲ့အကြောင်းပြောပြီးတော့အဲ့ဒီပူဇော်တက်ကအမျိုးအစားတွေကိုဘယ်လိုပူဇော်မလဲဘယ်လိုနည်းနဲ့ပူဇော်တယ်လဲဆိုတာနေနဲ့အသေးစိတ်ကြောင်းပြောတယ်နော်တကယ်လို့ခရစ်တော်ဟာပူဇော်တက်ကလို့ပဲပြောတယ်ဆိုရင်အကြောင်းအရာပဲသိသွားပြီးတော့မှ how ဘယ်လိုဖျားထံကိုကျွန်တော်ရောက်ရမလဲဆိုတာကျွန်တော်မသိပါဘူးအကြောင်းမလို့ဒီဝိပ္ပယတန်စတာနဲ့သူကမိရှုဟာပူဇော်တက်ကကိုပြောပြီးတော့မိရှုဟာပူဇော်တက်ကဟာဘယ်လိုအရေးချင်းရှိတယ်ဘာကြောင့်ရေးစီးရတယ်ဘာကြောင့်လက်တင်ရတယ်ဘာကြောင့်ဒီကိုခွာရတယ်ဆိုတဲ့အတိတ်ပဲကကျွန်တော်တို့အတ္တတာထဲမှာအော်ခရစ်တော်ကဒီလိုဝန်ခံခဲ့ကြပြီကျွန်တော်တို့လည်းပဲเนาะအတ္တတာထဲမှာလက်တွေ့ခရစ်တော်အဖြစ်ဘုရားအရှိမဒီကဲတော့ဖြစ်ဖို့အတွက်ဘုရားကလက်တွေ့ကြတဲ့အတ္တတာကိုသင်ပေးတာเนาะအဲ့ဒါကိုပြောပြခြင်းဖြစ်တယ်เนาะဒါကိုကျွန်တော်တို့ကကောင်းကောင်းနားလည်ဖို့လိုတယ်เนาะအဲ့တော့မိရှုအပူဇော်တက်ကအနေနဲ့ပြောတဲ့အခါမှာအစနေပြန်ပြောမယ်ဆိုရင်သူကနော်သူကပူဇော်တက်ကဖြစ်တယ်သူက sacrifice ဆိုတဲ့ဟိုဟာလေအတိခံတဲ့အရာကိုအဓိကမပြောဘူးဘုရားကိုကြည်နက်စေတဲ့ offering လက်ဆောင်အနေနဲ့ပြောတယ်နော်ဆိုတော့ sacrifice ဆိုတဲ့အနန်ခြင်းကကျတော့သူကအပြည့်အတွက် offering ဆိုတဲ့ gift ကကျတော့သူကဖျားကိုတာယာဖွဲ့ဖို့အတွက်เนาะအပြစ်ရှိတယ်လို့ခံစားချက်အတွက်ဆိုတော့သူက sacrifice လုပ်တယ်အဲလူတယောက်ရဲ့အပြစ်အတွက်ဖြည့်ပေးဖို့တည်ပေးဖို့ဆိုရင်သူကအသေးခံအနံ့နဲ့ပေးဆက်တယ်ဆိုတာ sacrifice เนาะဒါပေမဲ့အခုကျတော့ဒီဖျားရဲ့ကောင်းမြတ်ခြင်းကိုခံစားတဲ့မြေထဲမှာနေတဲ့အခါမှာဖျားကိုယေရှုတင်နေနေနဲ့ဖះကိုယင်းနည်းစွာတာယာပြန်ပွဲတဲ့ offering နဲ့ကျွန်တော်လာတာဖြစ်တယ်။ကျွန်ဘွားကခေါ်ထုတ်တယ်။နော်တဲတော်ကိုစောက်ခိုင်းတယ်။အခန္ဓာပြီးတဲ့ကိုဝင်စီတယ်။ဖះနဲ့မွေ့လော်ဖို့ဆိုတော့အဲ့ဒီအရာအဖြစ်ကျွန်တော်ကဘာကိုနားလည်ရတယ်ဆိုရင်ဖះကိုကျေနပ်စီတဲ့အတ္တတာနဲ့ဒီပူဇော်တက်ကတွေအဖြစ်ဝင်လာရခြင်းဖြစ်တယ်ပေါ့နော်။တော့ဒီပူဇော်တက်ကအားလုံးကခရစ်တော်လို့ပြောထားပြီးသားเนาะအဲ့တော့အဲ့ဒီခရစ်တော်ဟာဒီပူဇော်တက်ကတွေကိုအစားထိုးတာမဟုတ်အစားထိုးတာမဟုတ်เนาะအဲ့တော့တကယ်တော့အဲ့ဒီပူဇော်တက်ကအားလုံးကခရစ်တော်ပုဂ္ဂိုလ်ကိုယ်တိုင်เนาะကိုယ်တိုင်ကိုဖြစ်စေခြင်းเนาะဒါဆိုရင်သူကလေသွားဟေဗြေ30မှာဒါနဲ့တစ်ချက်ကြည့်မယ်နော်ဟေဗြေ30ဟေဗြေဩဝါဒစာခန်းကြီး30ငင်းငါနေနေဖတ်မယ်နော်ထို့ကြောင့်ခရစ်တော်သည်ဤလောကသို့ကြွလာသောအခါအိုဘုရားသခင်ကိုတော်သည်ယင်းနှင့်ပူဇော်တက်ကဒီမှာခွဲပြောတယ်နော် sacrifice and offering ယင်းနဲ့ပူဇော်တက်ကကိုအလိုတော်မရှိပြီဖြစ်မလိုချင်တော့ဘူးအဲ့ဒီပုံဆောင်ချက်တွေမလိုချင်တော့ဘူးဘုရားမနစ်သက်တော့ဘူးအဲ့ဒီပုံဆောင်ချက်တွေနဲ့ပဲဘုရားကိုဗန်းပြပြီးဒီပုံဆောင်ချက်တွေနဲ့ပဲအလုံးရှုပ်နေတယ်ဓမ္မောင်ခစ်ကလူတွေနော်တကယ်တော့ဟေဗြေရဲ့ရည်ရွယ်ချက်ကိုကျွန်တော်ကိုတနည်းပြောပြပြီးနေเนาะဟေဗြဲဆိုတာကဒီဟေဗြဲလူတွေဟာဟေဗြဲဆိုတာကမြစ်ကိုကူတော်သူသူကလောကကနေဖျားထဲကိုလာတော်သူเนาะအသေးစိတ်မပြောတော့ဘူးเนา
ဘလောက်ပဲလောကဓာတ်ရှိရှိသူကငြိမ်သက်နေလေအဲ့လိုမျိုးအဲ့ဒါကိုကျွန်တော်ကနားမလည်နဲ့เนาะကောင်းပြီဒါကသူ့ရဲ့သဘောတဘာနဲ့ရည်ရွယ်ချက်လေးပေါ့ကဲအဲ့တော့ဒီမီးရှို့ရပူဇော်တက်ကဆိုတာကတော့ထပ်ပြောမယ်သူကဘာလဲဆိုတော့เนาะဖျားကိုလုံးလုံးကျင်နပ်ဖို့ဖြစ်တယ်လူရဲ့အပြစ်ကိုကယ်ပြီးတဲ့ရွေးနှုတ်ပြီးတဲ့ပူဇော်တက်ကကိုမပြောဘူးเนาะနောက်တကြောင်မလို့ဒီမိရှုအပူဇော်တက္ကကသူကဖျားကိုလုံးလုံးခြေနှက်ဖို့အဲ့ဒီအတွက်ပဲနော်ဖျားကိုလုံးလုံးခြေနှက်ဖို့ဆိုရင်သူ့မှာအညစ်အကြေးလုံးဝမရှိခြင်းမပြည့်စုံတာမပါခြင်းရွေးရော့တာမရှိခြင်းနော်အဲ့ဒါကြီးရှိရမယ်ဖျားကိုလုံးလုံးခြေနှက်ဖို့ဖျားကပြည့်စုံတဲ့ဖျားပြည့်စုံတဲ့ဖရာကဟောလေပြည့်စုံအောင်လုပ်တာပြည့်စုံအောင်ပဲလုပ်တာဟာကွက်မရှိဘူးเนาะဖရာကဒါဆိုရင်ကျွန်တော်တို့ကဒီလောက်ကလေးရမလားနားလည်ပြီးပါမရဘူးလေအဲ့လိုတော့ပြောလို့မရเนาะဒါလေးတော့ဖရာကြည်နတ်မှာပါအဲ့လိုမဟုတ်လေဒါဟိုလူမဟုတ်လေဖရာဒါဆိုရင်ဖရာကိုကြည်နတ်စေတဲ့အရာကအပြည့်အဝဖြစ်တော့ကြောင့်အဲ့ဒီအပြည့်အဝကိုကြည်နတ်စေအောင်ဝန်ခံနိုင်တဲ့သူကတော့မိရှုအပူဇော်တက်ကအနေနဲ့ခရစ်တော်ပဲအကြောင်းလို့သူကအာခုနဖျားကိုအပြေဝကျင်းနေစေဖို့လို့ပြောရင်အညစ်အကြေးမရှိဘူးမပြေဆုံးတာမရှိဘူးရွေးရော့တာမရှိဘူးနော်ကြောင်းအဲ့ဒီပြေဆုံးခြင်းဖြစ်ဖို့အတွက်ဖျားကယေရှုကိုခန္ဓာကိုယ်လာယူခံတယ်နော်ယေရှုသူသားသူကိုနားထောင်မဲ့သူသားလို့ပြောရင်သူကဖရာရဲ့ခွန်အားနဲ့လာနားထောင်တာမဟုတ်ဘူးလူရဲ့သေးသားတဘာဝကနေဟေဘရဲ2:25မှာသူအသေးသားအပြည့်ဝယူထားပြီးသားပြောပြီးသားနော်နည်းနည်းလေးဖတ်ပြမယ်နော်ဒါကျွန်တော်တို့ကျမ်းစာကိုလေ့လာတဲ့အခါနည်းနည်းလေးအခြေခံကြထိုသူငယ်တို့သည်အသေးသားနဲ့ဆက်ဆံကြတော့ကြခရစ်တော်သည်အသေးခံတော်မူသောအဖြစ်ထိုသူငယ်တို့သည်အသွေးသားနှင့်ဆက်ဆံကြသောကြောင့်လူတွေဟာအသွေးသားနှင့်ပတ်သက်နေရတဲ့သူတွေဖြစ်သောကြောင့်ခရစ်တော်သည်အသေးခံတော်မူသောအဖြစ်တည်ခြင်းတရားကိုအစိုးရတော်သူသည်ဟုသောမာနဧတကောကိုချိုးဖဲ့ဖြည့်ဆည်းခြင်းက၎င်းအသွေးသားကြောင့်မို့လို့အသွေးသားနှင့်ဆက်ဆံရတဲ့အတွက်ကြောင့်မို့လို့မာနကအုပ်စိုးထားတဲ့တည်ခြင်းတရားရှိနေရင်အဲ့ဒီအရာတွေတဲ့ခရစ်တော်သည်အသေးခံတော်မူသောအဖြစ်အဲ့ဒီသေခြင်းတရားကိုအစိုးရတော်သူပြုသောမာနတကုတ်ကိုချိုးဖဲ့ဖြည့်ဆည်းခြင်းက၎င်းသေဘေးကိုကြောက်၍တသက်လုံးကြုံခံရသောသူတို့ကိုကယ်လွတ်ခြင်းက၎င်းထိုသူငယ်တို့၏ဤသူအသွေးသားကိုဆောင်တော်မူနော်အဲ့တော့သူကဟောလေခန္ဓာကိုယ်လာယူတယ်လို့ပြောတဲ့ခါမှာဖရာရတတ်နိုင်ခြင်းနဲ့ဖရာလာပြီးတော့မှခံပြလောက်တာမဟုတ်ဘဲနဲ့လုံးဝကျွန်တော်တို့ကဒီအောက်မှာကျွံဖြစ်နေတယ်ကျွန်တော်တို့ကကြောက်နေရတယ်ကျွန်တော်တို့ကမာနရဲ့တကူရဲ့အောက်မှာရှိနေတယ်ဘယ်တော့မှမလွတ်နိုင်တဲ့အတွက်ကျွန်တော်တို့ရဲ့မလွတ်နိုင်တဲ့ဖိနှိပ်ခံနေရတဲ့အရာတွေအားလုံးကိုချိုးဖျက်ပေးဖို့အသေးခံကြပြီးချိုးဖျက်ဖို့သူကဒီခန္ဓာကိုအပြည့်ဝလမ်းတယ်ဆိုတဲ့သက်တည်းကိုပြောတာဖြစ်တယ်နော်အကြောင်းမလို့ဒီခန္ဓာကိုလာယူတဲ့အခါမှာဖရာအဖြစ်မွေးတယ်ဒါပေမဲ့လူသားဇာတိရှိတောင်းကိုမာရိမှာမွေးခြင်းအဖြစ်သက်တည်ပြတယ်ခန်းစင်းခံဖြစ်ကြောင်းကိုလူခန္ဓာကိုယ်ထဲမှာမွေးဖွားခြင်းအဖြစ်သက်တည်ပြတယ်။ဒါဆိုရင်ခန်းစင်းခံဆိုတဲ့သဘာဝတပြိုင်နက်တည်းရှိသလိုသူ့ထဲမှာခန်းစင်းရှင်ဆိုတဲ့သဘာဝရဲ့တပြိုင်နက်တည်းနဲ့ရှိနေတယ်။ဒါပေမဲ့သူဟာသူ့ထဲမှာရှိတဲ့ဖျားဆိုတဲ့ခန်းစင်းရှင်ရဲ့သဘာဝကိုအလွဲသုံးစားလုပ်ပြီးတော့သူတတ်မရှင်ဘူး။ခန်းစင်းခံရဲ့သဘာဝကိုလည်းပဲယူထားပေမဲ့လူတွေအတွက်အပြစ်ဖြေဖို့သာသူယူထားတာဒီယာကိုလည်းပဲအကန့်အသတ်ရှိတဲ့အတွက်ဒီယာကိုလည်းသူကနော်ဝါကြွားပြီးတော့အသက်မရှင်ဘူးဒါကြောင့်သူဟာဒီအကန့်အသတ်ရှိတဲ့လူသားတဘာဝမှာလုံးဝဒါကိုအကန့်အသတ်ကိုသူကငင်းပယ်ထားပြီးတော့အကန့်အသတ်မဲ့တဲ့သူ့အထက်ကဘုရားကိုအားကိုးတဲ့အခါကျတော့ဒီလူပဲတတ်နိုင်သွားတယ်ဒီအသွေးသားပဲတတ်နိုင်သွားတယ်နော်အဲ့ဒီအရာအဖြစ်ကျွန်တော်တို့ကိုဖျားကိုကြည်နှက်အောင်သူလာပူဇော်ပေးတဲ့အရာဒါကိုခန္ဓာကိုယ်လာအဲအဲ့ဒါကိုပြောတာအကြောင်းလို့သူခန္ဓာကိုယ်ယူတဲ့ခါမှာ
အကန့်တလူရဲ့ဖန်ဆင်းခံတဘာဝရှိတော့ကြောင့်အပြစ်နဲ့ပတ်သက်ရင်ပါသွားတတ်တဲ့တဘာဝလည်းရှိရအာနဲ့တတ်တဲ့တဘာဝလည်းရှိရပါဆိုတော့ကောင်းကင်တမအောက်အနှဲငယ်ယူထားတဲ့ခန္ဓာဖြစ်တာ哦အာဒံခေတ်တော့ကလို့ပြည့်စုံတဲ့အဲဟိုကတဘာဝကိုယူထားတာမဟုတ်ဘူးအပြစ်ရဲ့ပြည့်ညတ်တရားအောက်မှာသူကလာနေတာလာနေတာဖြစ်တော့ကြောင့်ကောင်းကင်တမအောက်နေတော့ကြောင့်သူကဟိုအပြစ်ကိုနေရာပေးခြင်းပေးလို့ရတယ်အေးဒါပေမဲ့အဲ့ဒီအထက်ထက်ကသူကလုံးဝတောင်အခွင့်မပေးဘဲနဲ့ကျွန်တော်ရဲ့အားနဲ့ချင်းကျွန်တော်ရဲ့ကြောက်ရွံ့ခြင်းကိုဒါကိုအချိုးပြတ်ခံပြီးတော့မှရွေးနှုတ်ဖို့အတွက်အဖကိုကြည်နက်စေဖို့အတွက်ပူဇော်တက်ကပြုပေးဖို့အတွက်ဒီခန္ဓာကိုသူလာယူခြင်းဖြစ်တယ်အကြောင်းမလို့အဖကိုပြည့်အဖအလိုတော်ကိုပြည့်စုံစေဖို့ကြည်နက်ဖို့ဆိုရင်အပြည့်ဝပဲတစ်စက်ကလေးမှမစွန်းရတစ်စက်ကလေးမှဟာခွက်အညစ်အကြေးတင်ခြင်းအရေးတွန့်ခြင်းလုံးဝမရှိရအေးအဲ့ဒါကိုသူကအဖကိုကြည်နက်အောင်ကျွန်တော်ပူဇော်လိုက်ဒါတူလာယူတဲ့နီးပြမနာခန္ဓာကိုလာယူတယ်အဲ့တော့မိရှုရပူဇော်တက်ကနေနဲ့တတ်မှတ်ထားတဲ့အရာတွေရှိတယ်နွားတို့သိုးတို့စိတ်တို့ဂျိုးတို့ခိုးတို့တော့အရွယ်ပမာဏမတူဘူးเนาะအရွယ်ပမာဏမတူဘူးတန်ဖိုးခြင်းမတူဘူးဒါဆိုရင်ခရစ်တော်ကခရစ်တော်ကကွာတာလားခရစ်တော်ကအရွယ်မကြီးတာလားအဲ့လိုမဟုတ်ခရစ်တော်ကเนาะတရွယ်တည်းပဲခရစ်တော်ကတပုတ်တန်တည်းပဲနော်ဒါပေမဲ့အဲ့ဒါကဘာကိုဆိုလဲဆိုကျွန်တော်တို့ကျွန်တော်ရဲ့တွေ့ကြုံခံစားခြင်းနော်ကျွန်တော်ရဲ့တွေ့ကြုံခံစားခြင်းလို့ပြောရင်ဥမာပြောင်းလဲခါစလူရဲ့ခရစ်တော်ကိုတွေ့ကြုံခံစားပြီးတော့ယေရှုတင်တာ ਨੇ နော်တကယ်ပဲတမန်တော်ပေါလုကတကယ်အသက်တာထဲမှာခရစ်တော်ကိုတွေ့ကြုံခံစားပြီးတော့သူကဘုရားကိုယေရှုတင်တဲ့အရာကမတူတော့ဘူးလေမတူတော့ဘူးအဲ့လိုမျိုးကြကြောင့်မလို့သူကအရွယ်နွားတို့သိုးတို့စိတ်တို့ခိုးတို့ဂျိုးတို့ခွဲထားတာခရစ်တော်ဟာဒီရွယ်ဒီရွယ်ဒီရွယ်လို့ပြောတာမဟုတ်ပဲねကျွန်တော်တို့ရဲ့ဘလောက်တွေ့ကြုံခံစားတယ်လဲဆိုတော့ကျွန်တော်တို့အပိုင်းကိုပြောပြခြင်းဖြစ်တယ်နော်ခရစ်တော်ကိုခွဲခြံစိတ်ဖြာလိုက်တာမဟုတ်ခရစ်တော်ကတသမှတ်တည်းပဲဖြစ်တယ်နော်ကြောင့်မလို့တနည်းအားဖြင့်တော့ကျွန်တော်တို့ဘက်ကခရစ်တော်ကိုဘလောက်ကိုဘက်ကတွေ့ကြုံခံစားခြင်းနဲ့ဘလောက်ဆုံးဖြတ်ချက်နဲ့ယေရှုတင်တယ်လေ။ဥမာနာရုစီမွေးကိုလာပြီးတော့သုံးလောက်လိုက်တဲ့အမျိုးသမီးဆိုရင်တနစ်စာလောက်အခါနဲ့ညီရတဲ့သူ့ဘဝမှာရှိရှိတဲ့မြတ်အကုန်လုံးကိုပုံအောင်ပြီးတော့ယေရှုတင်လို့တော့ခံစားရတာအញ្ញမ်းများလုံးတော့အဲ့လိုမျိုးအချိုးကျတော့လည်းပဲဟိုခိုးလောက်ကလေးဂျိုးလောက်ကလေးနဲ့လာပြီးတော့အလုပ်ပြီးတော့ဆိုတော့အတိတ်ဘေကခရစ်တော်တည်သွားတာမဟုတ်ဘူးသူတို့ရဲ့ခရစ်တော်ပြည့်စုံခံစားခြင်းကသူတို့ရဲ့ဘဝနဲ့သူတို့တန်ဖိုးထားသလောက်ပဲအဲ့လိုမျိုးဆိုတာကိုပြောခြင်းဖြစ်တယ်เนาะလူရဲ့အတွေ့အကြုံကိုကျွန်တော်တို့ကအတွေ့အကြုံကိုပြောခြင်းဖြစ်တယ်။ကောင်းပြီ။နောက်တစ်ခုကသူကဟိုမိရှုယာရဲ့မိရှုယာပူဇော်တက်ကဖြစ်တော့ကြောင့်သူကအတေကိုပူဇော်ရတာမဟုတ်အသက်ရှင်ရမှာ။အသက်ရှင်တဲ့နွားဖြစ်ဖြစ်သိုးဖြစ်ဖြစ်စိတ်ဖြစ်ဖြစ်သူကတတ်ရတာเนาะအသက်ရှင်မှသူကအဖောက်ကိုကျင်းနေစီလို့ရမှာလေအသက်ရှင်ပြီးတော့နေ့တိုင်းတည်နေတာအေးအဲ့ဒါမှအဖောက်ကိုကျင်းနေစီမှာလေဘာဆိုတော့လူသေးကြီးကဖယောက်ဘလို့သွားနာခံမယ်เนาะဒါဆိုရင်အခုဖယောက်ကိုကျင်းနေစီတဲ့ရဲ့ဆိုတာအသက်ရှင်တော့ရဲ့အသက်ရှင်တော့ပူဇော်တက်ကညီကိုတို့အသက်ရှင်ခြင်းလက္ခဏာတတ်ရှင်ခြင်းလက္ခဏာအေးအသက်ရှင်တဲ့လက္ခဏာအသက်ရှင်ခြင်းမှာကိုအကန့်တတော့အကန့်တတ်ပဲယေရှုကဒါပေမဲ့အသက်ရှင်တဲ့အခါမှာကိုဖခင်ကိုကြည်နက်စီတဲ့လက္ခဏာကပေါ်နေတယ်နော်ဒါကြောင့်မလို့ယေရှုရဲ့ကခိုင်ခန့်သောစန္ဒနှလုံးသားအပေါ်မှာဖခင်ကနေရာရနေတာအကြောင်းအဲ့ဒါမိရှုအပူဇော်တက်ကံနေနဲ့တန်သွားတာပေါ့နော်ထိုက်တန်သွားတာဖြစ်တယ်အသက်ရှင်မှာပဲသူကဘာလုပ်ဖို့လဲဆိုတော့နော်အိုအဖကိုကျင်းနေစေတဲ့သွေးကိုတွန်းလို့ရပါလေ။နော်။ဒါကြောင့်မိရှုအပူဇော်တက်ကသည်သွေးတွန်းနိုင်သောအသက်ရှင်ခြင်းဖြစ်နေရမယ်။သွေးတွန်းဖရာကိုသွေးတွန်းလိုက်မှဖရာကိုကျင်းနေစေပါလေနော်။နော်။ရွေးနှုတ်ဖို့အတွက်တော့မဟုတ်ပေမဲ့အဲ့ဒီသွေးတွန်းခြင်းကအပြစ်ကိုတော့ဖြေပြီးတယ်။အပြစ်ကိုတော့ဖြေပြီးတယ်။ဒါပေမဲ့သူအပြစ်ဖြေလိုက်တယ်ဆိုတာကဒီမိရှောပူဇော်တက်ကနဲ့အပြစ်ဖြေလိုက်တယ်ဆိုတာကဒီ
tu ye uti chaka mwisho akuzo taka ba umuti bulezo yin di lu apit ko yue nau phura ma ho bu di yu apit the ka yue nau phura ma ho ne phaya ko chin nat se bu de tu atwe twon lai da tu ye apit ko tu ni ne phaya chin nat au phi pi lai da a cha ma lo mwisho akuzo taka atat shin no account phi ya me twe twon nai lo atat shin no account phi ya me no da tu ye tabo taba wa ni naw tu khu ka ai mișcă abuzor de gaga, tu a neiuie bietan soiam. În apie bietor lansanțe siam, tu a anețe mișiau. Papelul piorat soa tu a tiiul piorat ala, no? A tii a camele, a tii sora neiuie bietan soane, în apie de lansane, tu a anețe mișiu, no? Tini apie Iisu a taiau jăpșele, no? Neiuie bietor nu piu bietor lansane, bietan soane. Yishu ha shim swagre ka shikhe do poku phipi me tu ha omi mayin yo dao. Ane jin omi jin tu ma mishi, mishi. Da, mishu ya puzo taka ye tabo taba wa liri phide. No, now to ku ga tu ga kuna bjolo. Anyi ji apit tin, apit kinya me. Anyi ji ji tun jin lo wa mishi ya. Da, tu tabo taba wa. พยากรณ์จีนัสสีเนี่ยตัวตะมาปิ่นตุกะเลยปริตัสซีเวียเตดกานามาปูโซยะเนาะมีชื่อว่าปูโซตะกะโกอะแล้วไอ้ปริตัสซีเวียเตสรากะปริตัสซีเวียดกาชิมเอ้อน่ะกะเตดอวินดาดิดิกะอังกฤษหลุดออเดอร์คอกเนาะสรอะเปลี่ยนบ่เนาะดาโหเตดออแท้มาปูเนี่ยเตดอวินวินแท้มาตุปูโซอะเม အဲ့ဒီတဲတော်ဝင်းမှာပူဇော်တယ်ဆိုတဲ့အတိတ်ကရေရှုဟာညီကြီးမှာအသေးခံတယ်အဲ့တော့တဲတော်ဝင်းရစ်ပလင်ပေါ်မှာပူဇော်ရပြီမဲ့အဲ့ဒီပူဇော်ခြင်းကိုအထဲကဖျားကလက်ခံဆိုတော့အတိတ်ကညီကြီးပေါ်မှာယေရှုဟာကားတိုင်းမှာအဖကိုချိန်နှက်ဖို့ပူဇော်ခံပေမဲ့ကောင်းကင်ကဖျားအထဲကဖျားကညီကြီးမှာပူဇော်တာကိုသူ့အရှိမှာကဲတော့လက်ခံတယ်အတွင်းထဲမှာကင်းဝတ်တဲ့ဖျားအပြင် ဌာန မှာပူဇော်တာဖြစ်ပေမဲ့အတွင်းထဲမှာဖျားသူ့အရှိမှာပူဇော်တဲ့ကဲတော့သူလက်ခံချက်မှုကိုပြုတယ်နော်ကျွန်တော်မိကလာဖုံးဆက်လာဟုတ်ပြီနော်ဒါဆိုရင်ဒါကမိရှုရပူဇော်တက်ကနဲ့ပတ်သက်ပြီးတော့သူ့ရဲ့သဘောတဘာဝလေးကောင်းပြီပူဇော်တဲ့သူနော်ဖျားကိုကျင့်နဲ့စေဖို့ယေရှုခရစ်တော်အားဖြင့်လာပြီပေါ့တိုးအားဖြင့်လာပြီနွားအားဖြင့်လာပြီ လာပူဇော်မဲ့သူလာပူဇော်မဲ့သူကဘာလုပ်ရမလဲဆိုရင်သူတတ်မှတ်တဲ့စီကံကသူပူဇော်ဖို့ယူတာတဲ့သူတခုခုယူကိုယူလာတယ်နော်ပထမဆက်စားဦးခြင်းမှာကျွန်တော်ပြောပြီးပြီဘုရားထံလာတဲ့အခါမှာလက်ဆောင်ပါကိုပါတယ်လက်ဆောင်မပါဘူးဆိုတဲ့အတိတ်ကဘုရားကိုမကြည်နှက်စီတာဘုရားကိုမကြည်နှက်စီတဲ့အတိတ်ကသင်ဟာပြီးရင်နေတာသင်ဟာအလုံးမလုပ်တာသင်ဟာနော်ဘာမှ ကိုလုံလဝရိယမပြုဘဲနဲ့တစ္ဆာမရှိတဲ့သူဒါဆိုရင်တင်ဟာဖျားရှိတာကဘာလက်ဆောင်မှာဘာကျင်နဲ့မှဆီယာမမပါဘူးခရစ်တော်မှာပါပဲနဲ့လာတဲ့အတူတူပဲအဲအဲ့လိုမျိုးအစွင်းအခုပူဇော်တော်သူကရစ်ကောင်ယူလာတယ်ရစ်ကောင်ယူလာတဲ့အခါမှာသူကဘာလို့ဆိုရစ်ကောင်ပေါ်မှာလက်ကိုတင်ရတယ်နော်ရစ်ကောင်ရဲ့ခေါင်းပေါ်မှာလက်ကိုတင်ရတယ်ရစ်ကောင်ကိုယူလာခဲ့ဒီတာမကရစ်ကောင်ပေါ်မှာလက်တင်
ဖြစ်ခြင်းကိုဝန်ခံခြင်းကိုပြောတာဖြစ်တယ်အဲ့တော့ဒီနေရာမှာဘာလို့ဆိုတော့လက်တင်လိုက်တဲ့အတွက်ဒီလူတယောက်ရဲ့မကောင်းတဲ့အရာအားလုံးကသူကအစာထုတ်ပြီးတော့ဒီဒီတရိစ္ဆာန်ကခံပေးလိုက်တယ်အဲ့လိုမဟုတ်နော်ဒီသူယူလာတဲ့ရစ်ကောင်ပေါ်မှာကောင်းပေါ်မှာသူလက်တင်လိုက်ခြင်းနဲ့အတိတ်တွေက အဲ့ဒီဘက်ကသူ့ရဲ့အားနဲ့ချက်သူ့ရဲ့မကောင်းခြင်းသူ့ရဲ့အပြစ်ရှိခြင်းသူ့ရဲ့ညဉ့်ခြင်းသူ့ရဲ့မတန့်ရှင်းခြင်းအားလုံးနော်ဒီဒီရစ်ကောင်ကငငငါမင်းကိုမင်းအတွက်လာယူပေးမယ်ငါပေါ်မှာတင်လိုက်ငါမင်းနဲ့မင်းရဲ့သဘောတူငါထပ်တူယူပေးမယ်ထပ်တူယူပြီးတော့သူကထပ်တူဝန်ခံလိုက်တာအဲ့တော့သူကထပ်တူဝန်ခံလိုက်ပြီးတော့အဲ့ဒီအတွက်သူကသူ့ဘဝကိုအဲ့ဒီတိုးကယေရှုက အပူဇော်ခံလိုက်တဲ့အခါမှာယေရှုရဲ့အပူဇော်ခံခြင်းနဲ့သူပြန်ထမြောက်လာတဲ့သူ့ရဲ့
သဘောတဘာဝအောင်မြင်ခြင်းအလုံးဟာဖရာကိုကြည်နက်စေတာကအဲ့ဒီလာပူဇော်တော်သူကိုဖရာလက်ခံတာဖြစ်တော့ကြောင်းအဲ့ဒီယေရှုခရစ်ဆိုတဲ့ပူဇော်တတ်ကာရဲ့အရေးချင်းကအပေါင်းလက္ခဏာရေးချင်းကသူ့ပေါ်မှာရောက်လာလာပူဇော်တော်သူဒါကြောင့်မလို့ပူဇော်တော်သူဟာတနည်းအားဖြင့်ယေရှုတင်စွာနဲ့သူ့ရဲ့အားနည်းချက်အဖြစ်เนาะမကောင်းတဲ့အရာအလုံးဟာခရစ်တော်အပေါ်မှာနေရာပြီးဝန်ခံပြီးတော့ထပ်တူတင်လိုက်ခြင်းဟာခရစ်တော်ကလက်ခံတယ်ခရစ်တော်ကလက်ခံပြီးတော့ခရစ်တော်ကကျွန်တော်တို့ကိုသူ့ရဲ့တက်နိုင်တဲ့အောင်မြင်တဲ့အဖကိုကြည်နက်စေတဲ့ဇာရိတအရေးချင်းကိုကျွန်တော်တို့ပြန်ထည့်အဲ့ဒါထပ်တူဖြစ်ခြင်းလက်တင်တယ်ဆိုအဲ့လိုထပ်တူဖြစ်ခြင်းနော်အဲ့ဒီထပ်တူဖြစ်ခြင်းကဒီမိရှုဟာပူဇော်တက်ကရဲ့အဖကိုကြည်နက်စေတဲ့လက္ခဏာတစ်ခုနော်အခုလည်းဆိုတော့ကျွန်တော်တို့ဟာဘယ်တော့မှကျွန်တော်တို့ကအယိချင်းမပြစ်မိတဲ့သူတွေမျောလင့်ချက်မဲ့နေတယ်လို့ကျွန်တော်တို့ကခံစားနေချင်းအဲ့တော့အခုကကျွန်တော်တို့ကဒီလိုတင်လိုက်လို့ဖခင်ကခရစ်တော်ကပြန်ထည့်ပြန်ဖလှယ်လိုက်တာမဟုတ်เนาะခရစ်တော်ကကျွန်တော်ရဲ့အာနဲ့ချက်ကိုသူ့အထဲမှာဝင်နေဝင်ဖို့လက်ခံလိုက်တယ်သူ့ရဲ့အာသာခြင်းကိုကျွန်တော်ထက် union ဖြစ်သွားတာဒါဆိုရင်အခုလက်တင်ခြင်းဆိုတာခရစ်တော်ခရစ်တော်ကကျွန်တော်ရဲ့အာနဲ့ချက်ကိုလက်ခံပြီးတော့သူ့ရဲ့အာသာချက်နဲ့ကျွန်တော်ကိုဖြည့်ပေးမယ်ဆိုတဲ့ union ဖြစ်ခြင်းအကြောင်းမီးရှို့ရပူဇော်တက်ကဟာအဖကိုလုံးလုံးကျေနပ်စေလို့ပူဇော်တဲ့သူဟာလည်းအဖရဲ့ကျေနပ်ခြင်းကိုပြန်ခံရတယ်အကြောင်းကျွန်တော်ရွှေရင်တော်ဆောက်ဖတ်တဲ့အခါမှာအဖရဲ့ရည်ရွယ်ချက်ကိုပြည့်စုံမှုအသက်ရှင်တော်သူဟာသူ့ရည်ရွယ်ချက်နဲ့ပြည့်စုံတယ်အဖကိုဝမ်းမြောက်စေဖို့အသက်ရှင်တော်သူဟာသူကိုယ်တိုင်နဲ့ဝမ်းမြောက်ရတယ်။ဒါတော့ကျွန်တော်ကဘုသူအဖြစ်အဖကိုကြည်နက်စီတယ်၊ဖယောက်ကြည်နက်စီ။ခရစ်တော်ကျွန်တော်မကောင်းမှန်ကျွန်တော်မျိုးလင့်ချက်မရှိမှန်ကျွန်တော်မတက်နိုင်မှန်ခရစ်တော်သိတယ်။လာခဲ့သူစီကိုလာခဲ့သူစီကိုလာခဲ့တဲ့အခါမှာကျွန်တော်အားနဲ့ချက်အားလုံးကိုသူခံယူပေးပြီးတော့သူအားတာချက်နဲ့ဖြည့်ပေးတဲ့အခါမှာအဖကိုလည်းကြည်နက်စီတယ်ကျွန်တော်လည်းပဲလွတ်မြောက်ပြီးတော့ဝမ်းမြောက်ကြည်နက်ခြင်းဖြစ်ရတယ်။အဲ့ဒါလက်တင်ခြင်းရဲ့အဓိပ္ပာယ်နော်သူရဲ့အာတာချက်ဇာရိတာကကျွန်တော်တို့အရာဖြစ်လာနော်သူကကျွန်တော်အထက်မှာအသက်ရှင်လာနော်သူအသက်ရှင်လာတာနဲ့မြနော်ကျွန်တော်တို့ကအဲ့ဒီလက်တင်လိုက်ပြီးဝန်ခံလိုက်ပြီးအဲ့ဒီနေရာဖြစ်ဘုရားပြင်ဆင်ပေးထားတာကိုကျွန်တော်ဝန်ခံသဘောတူပြီးတော့အဲ့တိုင်းဆုံးဖြတ်ချက်ချရင်အချိန်တိုင်းခရစ်တော်နဲ့မွေးလော်ရင်ခရစ်တော်ကကျွန်တော်အထက်မှာလာပြီးတော့နေရာယူတယ်အသက်ရှင်တယ်နေရာယူပြီးတယ်ဒါဆိုရင်သူလာနေရာယူပြီးဆိုရင်သူကဘယ်လိုရှင်ပေးမလဲဆိုရင်အဖကိုကြည်နက်စေတဲ့မိရှုရာကြီးအသက်တာကိုသူရှင်ပေးမှာနော်မိရှုရာပူဇော်တက်ကအသက်တာကိုကျွန်တော်ထဲမှာရှင်ပေးမှာနော်ဒါကိုပြောခြင်းဖြစ်တယ်နော်ဒါကြောင့်သူကသူကလက်တင်ခြင်းအမှုရဲ့အတိတ်ပဲလက်တင်ခြင်းသဘောတဘာဝရဲ့အတိတ်ပဲအဲ့တော့အဲ့လိုလက်တင်လိုက်တာနဲ့ကျွန်တော်ရဲ့အပြစ်ကိုပြည်ပြီးဖို့အဖကိုကြည်နက်စေဖို့အပြစ်ကိုဖြေပြီးတယ်အပြစ်ကိုဖြေပြီးတယ်အပြစ်ဖြေတယ်ဆိုတာကအရင်တော့ကဖခင်ကျွန်တော်ဟာဖခင်နဲ့ပြဿနာရှိတယ်ဖခင်လည်းကျွန်တော်နဲ့ပြဿနာရှိတယ်ဆိုတော့ဒီပြဿနာကဟိုဖခင်နဲ့လူကဘလို့မှညှိလို့မရဘူးဖះအချင်းတွေကတတ်မှတ်တဲ့အချင်းတွေနဲ့လူကမလိုက်နိုင်တဲ့အချင်းတွေနဲ့ဆိုရင်လူကလည်းဖះကိုပြဿနာရှိတယ်ဖះလည်းလူပြဿနာရှိတယ်ဒီကြားထဲမှာသူကရှားမှာဝန်ခံပေးတဲ့ခန္ဓာကိုလာယူတဲ့ယေရှုခရစ်တော်ပေါ်မှာကျွန်တော်တို့ကလက်တင်လိုက်တဲ့အခါမှာဒီပြဿနာကပြည့်လည်သွားတယ်เนาะအကြောင်းမလို့လက်တင်ခြင်းဆိုတာပြဿနာလည်းပြည့်လည်စေတယ်သူဖြစ်ခြင်းနဲ့ကိုယ်မှာရောက်တယ်ကိုယ်အားနဲ့ချက်နဲ့သူယူသွားတယ်ထပ်တူထမ်းများဖြစ်တယ် union ဖြစ်သွားတယ်တပေါင်းတစည်းတယ်ဖြစ်သွားတယ်ဆိုတော့ကိုကျွန်တော်နားလည်ရနော်အဲ့တော့နောက်ပြီးတော့ဒီရစ်ကောင်ကိုတက်ပြီးတော့မှသူကရတဲ့အသွေးကိုလေဒီရစ်ပလင်ရဲ့ပတ်လည်မှာသူကဖျန်းရတယ်ရစ်ပလင်ပတ်လည်မှာဒီအသွေးကိုဒီပရိသတ်စီဝရတကားတော့တကားပေါက်နားမှာဒီရစ်ပလင်နားမှာအသွေးကိုဖျန်းရတယ်နော်တက်ခံရခြင်းအသွေးသွင်းခြင်းဒီတနည်းအားဖြင့်တော့အသွေးသွင်းတဲ့လက္ခဏာကတော့အပြစ်လွတ်ခြင်းပေါ့နော်အပြစ်လွတ်ခြင်းနော်ဒါဆိုရင်ဖခင်လက်ခံတဲ့သဘောတဘာဝကိုဆိုလိုခြင်းဖြစ်တယ်နော်အကြောင်းမလို့အသွေးဖြန်းပြရတယ်ပြီးတ
ပြီးရင်သူကဘာလုပ်ရလဲဆိုတော့အရေးကုန်ချုပ်ဒါတော့ကျွန်တော်ခဏကြာပြီးပြန်ပြောမယ်အပြင်ပန်းလှပခြင်းအားလုံးကိုဖယ်ခွာခြင်းเนาะဘုရားကိုကြည်နက်စေတဲ့ပူဇော်တက္ကဋိနဲ့လာတဲ့ခါမှာအပြင်ပန်းလှပခြင်းအားလုံးတနည်းအားဖြင့်အပေါ်ညာအခွန်ဂုံတိတ်ခါလူပေးတဲ့ဘွဲ့ရာသူစီစဉ်အားလုံးပေါ့เนาะအဲ့တော့အဖကိုကျင့်နေစီတဲ့ခရစ်တော်ကနောက်ဆုံးကားတဲ့မော်တက်သွားတဲ့ခါမှာသူ့ဝန်လုံးတော့သူဆွဲချက်ဆွဲချုပ်ခံရတယ်။တသက်တာလုံး33နှစ်ခွဲလုံးလုံးဂုံတိတ်ခံရှိသူ့ကိုစော်ကားခဲ့ရဲ့လောင်ပြောင်စိတ်ရှုံချတွေးတွေးပါရိုက်နော်အမျိုးမျိုးလုပ်ဒီကောင်ကနောက်ဆုံးမှသူ့ဝန်လုံးမှာသူဆွဲချုပ်ခြင်းခံရရတယ်။လုံးဝဘာမှနော်တနည်းအားဖြင့်ဒီလိုအချုပ်ခံလိုက်မှဒါကမိရှုရပူဇော်တက်ကနဲ့ဒီကုန်ခွာမယ်ဆိုတော့ဒီလိုခွာလိုက်မှပဲအားလုံးအတွက်အပြစ်ကိုဖြေပြီးလို့ရမှာ哦ဖះကိုကြည်နက်စီမှာ哦နော်တကယ်တော့အဖကဒီလိုသာတောင်းဆိုထားပေမဲ့သူ့ရဲ့သားဒီလိုဝန်ခံခဲ့တဲ့ခါမှာသူမကြည်ရဘူးနော်အဖဒါပေမဲ့နောက်ဆုံးမှာသားရဲ့ဝန်ခံခြင်းကြောင့်အဖလည်းပဲသူ့ရဲ့ဖြောင့်မတ်ခြင်းတရားရဲ့တောင်းဆိုတဲ့အရာပြည့်မီသွားသလိုအဲ့ဒီသားကိုလည်းချီးမြှောက်လိုက်အဲ့ဒီသားကိုလည်းနော်ပြည့်ညက်တရားရသူကြည်နက်တဲ့ခါမှာချီးမြှောက်လိုက်တယ်ကျွန်တော်တို့လည်းပဲနော်ဖခင်အမျက်ပြီးသွားတယ်ပြဿနာကျင်းသွားတယ်နော်ဒါတွေဟာဘာဖြစ်ဖို့လဲဆိုတော့ဒီကနေ့မိရှုဟာပူဇော်တက်ကအဖြစ်ခရစ်တော်ဟာအဖကိုကျွန်တော်အတွက်ဘလောက်ထိကြည်နက်အောင်လုပ်ပေးတယ်လဲနော်ကြည်နက်အောင်လုပ်ပေးတယ်လဲဘလောက်ထိကြည်နက်စေတယ်လဲဆိုတာကိုကျွန်တော်တို့ကိုအသေးစိတ်နားလည်စီတာဖြစ်တယ်။ဟောဒါကြောင့်မလို့သူ့ကိုတတ်တယ်၊သူ့ကိုအရေးကိုချွတ်တယ်၊သူ့ကိုအပိုင်ပိုင်ဖြတ်တယ်နော်။ဒီနီးတန်းအဖြစ်အဖကိုကျေနပ်အောင်အဖအလိုကိုအပြည့်အဝဝန်ခံခြင်းဖြစ်တယ်။ဟောဒီသဘောတဘာဝတွေကျွန်တော်သိပြီနော်။ဒီသဘောတဘာဝသိပြီ။အဲ့တော့အခုကကျွန်တော်တို့အလဲကြတော့ကျွန်တော်တို့ကအာကျွန်တော်တို့ကဘယ်လိုဆုတောင်းရမှာလဲဆိုတော့ဖရာသခင်ဒီရည်တီးပြီးတော့ကျွန်တော်ကိုတခုခုလှုပ်ပေးပါလားလို့ကျွန်တော်တောင်းရမှာမဟုတ်เนาะကျွန်တော်ဆုံးဖြတ်ချက်ကကျွန်တော်ကိုတော် need to ထပ်တူဖြစ်ခြင်းပါအေးဆိုတဲ့ဝန်ခံချက်နဲ့ကျွန်တော်ဆုတောင်းပါအဲ့လိုဆုတောင်းတဲ့ကျွန်တော်ရဲ့စန္ဒာကကြည့်နော်ခရစ်တော်ကအဖကိုစန္ဒာရှိစွာကြည်ကြည်ပြူပြူစေတနာရှိရှိနဲ့ဝန်ခံပြီးတော့အံ့နံခဲ့တာအဲ့ဒါအဖောက်ကြည်နဲ့စီဒါဆိုရင်ကျွန်တော်ကခရစ်တော်အဖြစ်အဖောက်ကိုကြည်နဲ့စီတော့သူဖြစ်ဖို့မိရှုအပူဇော်တက်ကအနေနဲ့လာဖို့အဖောက်ကိုလုံလုံကြည်နဲ့စီတဲ့သူကျွန်တော်ကလည်းအဲ့ဒီအတိုင်းထပ်တူဖြစ်လို့ပါဤလို့သင်တကယ်အမှန်စန္ဒာရှိတော့ဒီချက်တွေကိုသိပြီးတော့အမှန်စန္ဒာရှိရင်အတွင်းကအသက်ရှင်စေတဲ့ဝိညာဉ်တော်ကအဲ့မီရှိုရရဲ့အသက်တာကိုဖျက်အောင်လုပ်တယ်။ဒါဒီစီကအခြေခံလေးကိုကျွန်တော်ကနားလည်ပို့တော်လိုရတယ်။နော်။ဒါကမီရှိုအပူဇော်တက်ကနေနဲ့ကျွန်တော်အခြေခံအရာလေးတွေကိုနားလည်ဖို့ပြောပြခြင်းဖြစ်တယ်။ဂျေဇုတော်